ပြည်ထောင်အီတလီရုံးနဲ့ပူးပေါင်းထုတ်လုပ်နေတဲ့မျိုးဆက်သစ်တိုင်လည်ရင်တွေကိုတခြားနိုင်ငံတွေကြီးရောင်းချဖို့ဂျပန်အစိုးရဖက်ကခွင့်ပြုလိုက်ပြီလို့သိရပါတယ်။ဂျပန်ရဲ့ငြိမ်းချမ်းရေးလှူလာတဲ့ဖွဲ့စည်းပုံအခြေခံဥပဒေအရလက်နက်တင်ပို့မှုကိုတားမြစ်ထားတာကြာပြီဖြစ်ပေမဲ့ဒေတာတွေနဲ့ကမ္ဘာလုံးဆိုင်ရာတင်းမာမှုတွေညှင်းတက်နေချိန်မှာအရှင်မူဝါဒတွေကိုပြောင်းလဲလိုက်တ
ဂျပန်ဟာပြည်တိုင်အီတလီကိုထုတ်လုပ်နေရပါဂျပန်ဟာပြည်တိုင်အီတလီစစ်တပ်အသုံးပြုနေတဲ့ဥရောပတိုင်လင်ရဲ့တိုင်ဖွန်မျိုးစားတွေကိုလည်းအသုံးပြုနေတယ်လို့သိရပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလကတော့ဂျပန်ပြည်တိုင်ပြည်တိုင်လင်ရဲ့စီမံကိန်းကိုပြည်တိုင်အီတလီရုံးနဲ့ပူးပေါင်းပြီးအစင်းမြင့်တိုင်လင်ရဲ့ထုတ်လုပ်ဖို့သဘောတူညီခဲ့တာပါ တောင်းနိုင်ငံပူးပေါင်းစီမံခန့်အရာလာမယ့်2030ခုနှစ်မှာမျိုးဆက်တဲ့တိုင်လင်ရုံတွေထုတ်လုပ်ဖို့သဘောတူညီခဲ့တာပါ။တောင်းနိုင်ငံပူးပေါင်းစီမံခန့်အရာလာမယ့်2030ခုနှစ်မှာမျိုးဆက်တဲ့တိုင်လင်ရုံတွေထုတ်လုပ်ဖို့သဘောတူညီခဲ့တာပါ။စစ်မဲ့ကာလရန်လိုပြီးဒုတိယကမ္ဘာစစ်မှာမရှိမလျှောင်နှိမ့်ခဲ့ပြီးနောက်ဂျပန်ဖွဲ့စည်းပုံအရကိုကိုကိုကာကွယ်ဖို့အတွက်ပဲကြိုးပမ်းနေတာဖြစ်